ကျွန်တော်တို့ငငယ်တုန်းကကွန်ဖနက်စီတဲ့သူတွေကိုမြင်ဘူးမှာပါဈေးထဲမှာဆိုရင်လည်းဈေးရောက်သူတွေကကွန်ဖနက်စီတဲ့တွေ့ဘူးမှာပါအိမ်နောက်ဖေးမိဖို့ကြောင့်မှာဆိုရင်လည်းအဖွားတို့အမေတို့အတော်တို့ကအလောက်ကျန်းပကန်းစီဝှစ်လျှော်အလုပ်တွေလုပ်ရင်းနဲ့ကွန်ဖနက်စီတာမြင်ဘူးမှာပါကွန်ဖနက်အကျန်းဆုံးဖနက်ပါမြမရိုးရဖနက်အစ်စ်ပါခုတော့တမျိုးဘူးကောင်းတာကရိုးရလက်မှုလုပ်ငန်းဖြစ်
န်သူနှုတ်ကိုစကိုင်းမြို့နယ်မင်းကွန်းတိုက်နယ်တောင်ပိုင်းတဲဖြူချောင်းရွာမှာရှာရှာပါပါတွေ့မြင်ခဲ့ရပါတယ်။တူကတော့အလုသမား9ဦးနဲ့လုပ်ကန်နေပြီးကြံတူကတော့အလုသမား3ဦးနဲ့လုပ်ကန်နေပါတယ်။လက်ခအနေနဲ့တနေ့ကိုကျပ်3500ဝန်းကျင်ရရှိတဲ့အတွက်လုပ်ငန်းခွင်ထဲမှာအသက်40ကျော်လူတွေများပါတယ်။လူငယ်တွေလာလုပ်ကန်တာမရှိပါဘူး။အခုဆိုရင်ခုံဖနက်လုပ်တဲ့သူတွေမရှိတော့ဘူး။ပျောက်ကွယ်သွားဖို့အသေးချနေပြီလို့မိဘလက်ထက်ကလေးကခုံဖနက်လုပ်ငန်းလုပ်ကန်လာတဲ့ကိုနိုင်ကဆိုပါတယ်။ပြောရရင်တော့ဗျာခုံဖနက်ခင်မရှိတော့ဘူးပေါ့။အရင်လုံတွင်းကြကြမရောရတော့ဘူးဗျအခုဆိုရင်မင်းကွန်မန္တလေးမတရားနဲ့မြင်းချံဘက်တီကိုတော့ပို့နေရသေးတယ်လို့သူကဆိုပါတယ်ခုံဖနက်တွေဈေးကွက်ထဲမှာရောင်းနေရတဲ့တိုင်အောင်ကုန်ချမ်းဖြစ်တဲ့တစ်ရှားပါလာပြီးဝယ်ယူရတာခက်လာတာမို့လုပ်ငန်းကြရှည်ရည်တည်နိုင်ဖို့အခက်အခဲတွေအများပြားရှိနေတယ်လို့ဆိုပါတယ်ခုံဖနက်လုပ်ဖို့လက်ပံသားတွေကိုဈေးကြီးပေးပြီးတော့ဝယ်ယူရပေမဲ့ဈေးကွက်ထဲပြန်ရောင်းရင်ဗျတရံကို900ကျော်ရင်တော့ရောင်းမကောင်းတော့ဘူးအခုဆိုရင်တစ်တွေရှားပါလာတော့လုပ်ငန်းတွေရထားတဲ့လားတွေလည်းရှိတယ်လို့ဆိုပါတယ်။ခုံဖနက်တရံဖြစ်ဖို့အတွက်သက်လုံးတွေကိုဖနက်အရွယ်စားဖြတ်တောက်ထားရပြီးအထူပါဖြစ်အောင်ခုတ်ပေးရပါတယ်။ထွက်လာတဲ့ပုံစံကိုလူကျင်တဲ့ပုံစံလှီးထုတ်ပြီးပုံချမ်းပြုတ်လုပေးရပါတယ်။ခုံဖနက်တရံဖြစ်ဖို့အဆင့်80လောက်ပြုတ်လုရတယ်လို့တဲဖြူချောင်းရွာမှာခုံဖနက်လုပ်ငန်းလုပ်ကန်သူနောက်တူဖြစ်တဲ့ဦးကျော်ဝင်းကဆိုပါတယ်။ခုံဖနက်အတွက်တဲကျိုးကိုတာယာကျိုးတွေနဲ့တက်ပေးရတယ်။အမျိုးအစားအစုံလင်ရှိတယ်ဗျခလေးစီယောက်ျားစီမိမစီတွေပေါ့ခုဆိုရင်မိမစီတွေကိုတဲကျိုးလေးတွေအသစ်ထွင်ပြီးလှုပ်ထားတယ်ခင်းတဲ့အမိပေါ့ဗျာခုံဖနက်ကတဘာဝအေးအေးတက်ရှိတဲ့အတွက်မျက်စိကျမ်းမာရေးကောင်းအောင်တော့စီးသင့်တယ်လို့ဆိုပါတယ်မီယိုဖလာလုပ်ငန်းဖြစ်တော်မူအခက်ခဲတွေရှိနေပေမဲ့ပျောက်သွားမှစိုးရင်တဲ့အတွက်ယနေ့တိုင်လောက်ကန်နေရတာဖြစ်ပြီးအကျိုးမြတ်ကတော့နေပန်းလွန်းနေလို့ဒေသခံတွေကပြောပါတယ်ခုံဖနက်နဲ့ပြောရရင်တော့ဗျာကျွန်တော်တို့ငငယ်တုန်းကအမှတ်တရတွေကအများကြီးပေါ့တကွက်ခွန်းနဲ့ခုံဖနက်နဲ့ပတ်သက်တဲ့တချင်းတွေတောင်မှစက်တော့ကိုတွေ့ဘူးကြမှာပါမြန်မာပြည်မှာဆိုရင်အောက်မြန်မာပြည်မှာထပ်အထက်ဗမာပြည်မှာခုံဖနက်ဟာဈေးကွက်ထဲမှာမပါမဖြစ်လို့ဖြစ်နေပါတယ်ဥတု၃ပါးလဲခံနေဆိုတော့အဲ့ဒီလိုလူတွေကတော့ဝယ်သုံးကြတယ်လေရှိတယ်ဗျာဒါပေမဲ့ခင်းနဲ့မလျှော်ညီတော့တဖြည်းဖြည်းနဲ့ပျောက်ကွယ်သွားတာလားမပြောတတ်ပါဘူး အောက်ခံခုံကိုတစ်သားပြားနဲ့ပြုတ်လုထားပြီးတဲကျုပ်ကိုကားတက်ရအောင်အဟောင်းနဲ့လှုပ်ထားတဲ့ခုံဖနက်စီးသွားတာနဲ့တကွက်ကွက်နဲ့တံမြီလို့တချို့ကကွက်ကွက်ဖနက်လို့လည်းခေါ်တယ်ကျွန်တော်တို့ငငယ်ကတော့အိမ်တိုင်းစီနီပါခုံဖနက်စီးတဲ့ဓလေ့ပါဗျာအောက်ခံတစ်သားခုံကိုနီညောင်အောင်သင်းမောစိခကြကြံတုတ်ထတာမှတ်မိတယ်ဗျအောက်ခြေလူတန်းစားနင်းပြားတွေအမှတ်လက္ခဏာတစ်ခုပေါ့ဗျခုံဖနက်တရံကိုအဲ့ဒီတုန်းကမှ3ချက်ခွဲ4ချက်လောက်ပေးရချင်းအဲ့ဒီတုန်းကလက်ဖေးတစ်ခွက်တစ်ချက်ဗျဖနက်ကိုဆွတ်ဆွတ်မြတ်မြတ်တည်တဲ့အထိဘဝတစ်ချောင်းလုံးစီးသွားသူတယောက်တွေ့ဘူးတယ်ဗျကရုံးစရောက်ကြီးနဲ့ဖြင်းအင်းကြီးဖဘာကြီးအမြဲဝတ်ထားလေးရှိပြီးခုံဖနက်ကိုကွယ်လွန်ခြင်းအထိခုံခုံမင်းစီးသွားတဲ့အိမ်နာကလူကြီးပေါ့ဗျအလူတန်းလည်းရရော်သူတို့ပတ်စံလည်းချမ်းသာတယ်ဒါပေမဲ့တခြားတစ်ဖက်မှာတော့နာမည်ဆိုးနဲ့ကြော်ကြားသူကြီးဗျသူ့ဘွားတစ်ချောင်းလုံးများခုံဖနက်ကြီးတကွက်ကွက်နဲ့နေသွားတာခုတော့ခုံဖနက်တွေကိုမြင်ချင်ပါတယ်ဆိုရင်တော့မြင်ဖို့မလွယ်တဲ့အနေအထားကိုရောက်နေပြီအရင်ကတော့ဖနက်တရံဝယ်ချင်ရင်ရက်ကွက်ထက်ကအိမ်ဆိုင်မှာဝယ်လဲရတယ်လမ်းထိပ်ကကုန်စုံဆိုင်တော့ဝယ်လဲရတယ်ဈေးသသချင်းတပဆိုဈေးတော့ဝယ်ရုံပဲခုတော့ကုန်စုံဆိုင်မပြောနဲ့ဈေးမှာတော့မှခုံဖနက်ကိုဝယ်ဖို့မလွယ်တော့ဘူးဟင်ခုံဖနက်တွေရောင်းတဲ့မန္တလေးကညီငယ်တယောက်ရဲ့အပြောကလည်းစိတ်ဝင်စားစရာဗျအရင်တုန်းကတဲ့မန္တလေးမြို့အေရော်ဒီမြို့အနောက်ဘက်ဟင်းရွက်စုဆိုတဲ့ရွာကတရွာလုံးနီးပါးခုံဖနက်လုပ်ကြတာတဲ့ခုတော့ခုံဖနက်လုပ်တဲ့တစ်ရှားလို့ဖနက်လုပ်တဲ့သူတွေတခြားလို့ပြောင်းကုန်ပြီဖနက်လုပ်တဲ့တစ်ကတမန်သားနဲ့လုပ်ရတာလက်ပံသားနဲ့လုပ်ရတာအိမ်တော်စုတစုပဲခုံဖနက်လုပ်တဲ့သူရှိတော့တယ်တဲ့အဲ့ဒီမိသားစုလည်းမန္တလေးမှာကုန်ချမ်းမရလို့ကုန်ချမ်းရတဲ့အထက်မော်လူတွေသားကိုတွားလို့နေရတယ်ထွက်သမျှခုံဖနက်အားလုံးကိုဖြုံးပေးနိုင်ပေမဲ့ကုန်ချမ်းမရတော့ဘလို့မှမတက်နိုင်တော့ဘူးတဲ့အခုခေတ်စားနေတဲ့ဂွေနုဖနက်တွေရဲ့မူလအစကခုံဖနက်တွေလို့ပြောနိုင်ပါလေ
ကုန်ကျန်းအခက်ခဲကြောင့်300သူအဆင့်သိရှိနေတဲ့တိုင်အောင်လုပ်မပေးနိုင်တော့ပါဘူးခက်ကမတောင်းဆိုတော့လို့ပြက်စီးသွားတဲ့မြူးဖလာတနန်းတပိုင်းစီးပွားရေးအလုပ်တော့မဟုတ်ပါဘူးရောင်းပေးမဲ့စည်းတဲ့လည်းရှိတယ်ဝယ်ယူတော့မဲ့ကတ်စတမ်မာလည်းရှိပေမဲ့ကုန်ကျန်းကြောင့်ဆက်လက်မထုံနိုင်တော့တဲ့မိဘလမ်းကိုလည်းလုပ်ငန်းတွေဘလောက်တော့များပြားနေပြီပဲဗျာဒီကြားတဲ့ဘူးလေးရဖျင်းအောင်ဆင်းဆိ
ကျွန်တော်စဉ်းစားမိပါတယ်ဗျာ။